ဒီလိုဝါထူးစည်းပွားရေးဆောင်ရဲ့စက်မှုမြေခွက်အကျဲစုစုပေါင်းဟက်တာ2400တွေက400ကို2015ခုနှစ်မတိုင်ခင်မှာ PC အောင်ဆောက်လုပ်သွားမယ်လို့မြန်မာနိုင်ငံဆိုင်ရာဂျပန်တန်ယုံရဲ့ဒုတိယတန်မတ်ကြီးကပြောပါတယ်။လက်ရှိအချိန်ထိနိုင်ငံပေါင်း17နိုင်ငံကကုမ္ပဏီပေါင်း50နီးပါးကလည်းတိလဝါအထူးစည်းပွားရေးဆောင်မှာယင်းနှိမ့်မြုံနံဖို့မြန်မာဂျပန်တိလဝါဖွံ့ဖြိုးရေးကုမ္ပဏီနဲ့ဆွေးနွေးလျက်ရှိတယ်လို့တိလဝါအထူးစည်းပွားရေးဆောင်စီမံခန့်ခွဲရေးကော်မတီဥက္ကဋ္ဌဦးဆောင်ကလည်းပြောပြခဲ့ပါတယ်။ယင်းနှိမ့်မြုံနံဖို့ဆွေးနွေးလျက်ရှိတဲ့ကုမ္ပဏီတွေထဲမှာဂျပန်နဲ့ဟောင်ကောင်နိုင်ငံတွေကအများဆုံးဖြစ်ပြီးအခုလတည်းမှာဂျပန်နိုင်ငံကအကားအပိုပစ္စည်းထုတ်လုပ်တဲ့ Toyo Radiator Company နဲ့ American နိုင်ငံက Aluminium တန်ဖိုးထုတ်လုပ်တဲ့ Ball Corporation တို့ကပထမဦးဆုံးယင်းနှိမ့်မြုံနံသူတွေဖြစ်လာခဲ့ပါတယ်။